အခုကျွန်တော်နောက်မှမြင်နေရတဲ့ဒီကလာထန်ကြီးကတော့ဒီမိုင်းတန်ကိုခေါ်ကျူးတဲ့တင်ကြီးတော်ပေါ့လေမိုင်းသေးလို့ခြေသူခြေလေးချမ်းမှာတချောင်းကျူးပြီးတော့သုံးချမ်းမှာကျန်ပါတယ်နောက်မှမြင်နေရတဲ့ဆောက်ကတော့ဂျီနီပါဒီရုပ်ခွဲပေါ့ကုလသမဂ္ဂဌာနချုပ်ချပါတယ်အဲ့ဒီနောက်မှာကျွန်တော်ဥမေရိုက်ကော်မရှင်အသေးပေါ့အဆောက်အဦတွေတခုရှိပါတယ်ဦးဇင်းတော်ဂျီနီပါလာတဲ့ကိစ္စကတော့ဦးဇ
ပြီးတော့ဒီနိုင်ငံတကာဖွေးစည်းတွေအဲ့ဒါနဲ့တွေ့ပြီးတော့ဦးဇင်းတို့ဒီမြန်မာပြည်မှာအကြီးကြီးအခုအခြေအနေတွေစိုးရွားနေတဲ့ကိစ္စတွေကိုဦးဇင်းတို့အဓိကတင်ပြဖို့လာရှိလာပါတယ်အခုကုသလို့ရှိရင်ဒါစက်တင်ဘာရခင်ဒီ6လပြည့်ကနေပေါ့လေအဲ့ချိန်မှာပြည်တွင်းထဲမှာတော့မကြင်မနှံ့မှုတွေကတော့များတယ်များတာပေါ့လေဘာကြောင့်လဲဆိုတော့ဒီစစ်ဆေးရနိုင်ငံတွေကိုပြစ်တတ်တာကဘလို့မှဒီဗုဒ
ပါတယ်လဲဆိုတော့နိုင်ငံတကာကလည်းပဲဟိုမျက်ချင်ပြန်အများကြီးကြည့်နေတယ်ပြည်သူတွေကလည်းပဲဒီစစ်ဆိုးရတဲ့ပတ်သက်လို့အချိန်မနှမှုတွေဖြစ်နေတယ်ဘာဖြစ်လို့လဲဆိုတော့လက်လက်မှုမှာမရှိပဲဘာကြောင့်ဒီစက်တင်ဘာလောက်ရှားမှုကြီးဖြစ်လာတယ်ဒီအချမ်းဒီလောက်ရှားမှုကြီးကိုဘယ်လိုမျိုးအကြံဖက်ပြောပွဲတယ်ဒါတွေအားလုံးပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဖော်ပြတဲ့အပြင်ကိုကျွန်တော်တ
ကျွန်တော်တို့ကုလသမဂ္ဂအထူးထွေးမှုချုပ်ရုံးအနေနဲ့ဘယ်လိုလုပ်တင်တယ်လဲ။နောက်ယူရိုပီယန်ယူနီယံအနေနဲ့ဘယ်လိုလုပ်တင်တယ်လဲ။နောက်အာဆီယံအနေနဲ့ဘယ်လိုလုပ်တင်တယ်လဲဆိုရဲဒီအကြံပြုချက်တွေပေါ့နော်ပေါ်လစီဝိုင်းဆိုင်ရာအကြံပြုချက်တွေကျွန်တော်တို့လုပ်ပါတယ်။ In democratic nations, in Europe, in the United Nations, what I think that's very important is that the Human Rights Council will not betray ဥရောပအပါအဝင်ကမ္ဘာတစ်လွှမ်းမှာရှိတဲ့ ကုလသမဂ္ဂအဖွဲ့ဝင်ဒီမိုကရေစီထွန်းကားတဲ့နိုင်ငံအကုန်လုံးကိုကျွန်တော်ပြောလိုတာကတော့မြန်မာနိုင်ငံသားတွေရဲ့မျှော်လင့်ချက်တွေကိုအခုလူ့အခွင့်အရေးကောမရှင်ကနေမေ့မေ့ပျောက်ပျောက်ဖြစ်သွားတာမျိုးမဖြစ်စေဘဲအကောင်အထည်ပေါ်လာအောင်ဝိုင်းပြီးဆောင်ရွက်ပေးဖို့တိတ်ကိုအရေးကြီးတဲ့အချက်ပါအခုတန်ကားတော်တွေဟိုရှေ့မှာရောက်နေပါပြီလမ်းမပေါ်ထွက်ခဲ့ကြတဲ့သူတို့ရဲ့တပ်တီကိုကျွန
ရဲ့တာဝန်ပဲဖြစ်ပါတယ်ကျွန်တော်တို့စီကရလိမ့်မယ်လို့သူတို့မျှော်လင့်ထားတဲ့အချက်တွေကိုကျွန်တော်တို့ကအမြန်ဆုံးဖြည့်ဆည်းပေးဖို့လိုအပ်ပါတယ်